ပါတယ်ဒီနေ့မှာတော့သင်ကြားအခန်း 4.2 နဲ့ 4.3 ကိုတွေ့ပြပေးသွားမှာပဲဖြစ်ပါတယ် 4.2 နဲ့ 4.3 ကို 4.2 နဲ့ leading 4.2 နဲ့ 4.3 မှာအသုံးပြုပြီးတွေ့ရမယ့်ပုံစံနည်းလေးကတော့ဒီဟာလေးပဲဖြစ်ပါတယ်အမြောက်ပုံစံနည်းလို့ခေါ်ပါတယ် x plus y into x minus y is equal to a square minus y square ဒီမှာကြည့်မယ်ဆိုလို့ရှိရင်ကိန်းနှလုံးမဲ့ပါတာကိုတွေ့ရမှာက x နဲ့ y ဆိုတဲ့ကိန်းနှလုံးမဲ့ပါတာကိုတွေ့ရပါမယ်အဲ့တော့ဒီကိန်းနှလုံး x နဲ့ y လို့ခေါ်တဲ့ကိန်းနှလုံးကိုပေါင်းခြင်းနောက်ပြီးတော့အဲ့ဒီကိန်းနှလုံးကိုနှုတ်ခြင်းကိန်းနှလုံးပေါင်းခြင်းကိန်းနှလုံးနှုတ်ခြင်းတို့ရဲ့မြောက်လက်တည်ဘာနဲ့ညီလဲဆိုရင်အဲ့ဒီကိန်းနှလုံးကိုနှစ်ထပ်ပြုပြီးတော့နှုတ်တာနဲ့ညီပါတယ် အဲ့ဒီအမြောက်ပုံစံနည်းလေးကိုအသုံးပြုပြီးတော့ exercise 4.2 ကို 4.2 နဲ့ 4.3 ကိုတွေ့ပြရမှာပဲဖြစ်ပါတယ် exercise 4.2 နံပါတ် 1 မှာအောက်ပါမြောက်လက်တို့ကို x + y into x - y is equal to a square minus y square ပုံစံနည်းသုံးရေးတွေ့ပါ p - q into p + q တဲ့ကဲဒီမှာဆိုရင်ကဲရနှလုံးမဲ့ပါရင်နော် p နဲ့ q p နဲ့ q အဲ့တော့ p နဲ့ q p နဲ့ q လို့ခေါ်တဲ့ ကိန်းနှလုံးပေါင်းခြင်းနဲ့နှုတ်ခြင်းတို့ရဲ့မြောက်လက်ကဘာနဲ့ညီမလဲဆိုရင်ပထမကိန်းနှစ်ထပ်ထရနေဒုတိယကိန်းနှစ်ထပ်ကိုနှုတ်တာနဲ့ညီပါတယ်ဆိုပြီးတော့ p² - q² ဆိုပြီးပုံစံနည်းအတိုင်းအသုံးပြုပြီးတော့တွေ့ပြရမှာဖြစ်တယ်။နံပါတ်ခါကို e + 7 into e - 7 e ဆိုရဲပထမကိန်းတစ်လုံး 7 ဆိုရဲဒုတိယကိန်းတစ်လုံး 8 ကိန်းနှလုံးကိုပထမကိန်းမှာပေါင်းထားတယ်နောက်ကိန်းမှာနှုတ်ထားတယ် ကိန်းနှလုံးပေါင်းခြင်းနဲ့နှုတ်ခြင်းတို့ရဲ့မြောက်လက်ကဘာနဲ့ညီလဲဆိုရင်ပထမကိန်း2ထပ်ထရနေဒုတိယကိန်း2ထပ်ကိုနှုတ်တာနဲ့ညီတယ်အဲ့တော့အဖြေဒီ e square minus 7 square ဆိုတော့ e square minus 9449 နံပါတ်ကငယ် 5 plus d into 5 minus d ပုံစံနည်းအတိုင်းပဲပထမကိန်း2ထပ်ထရနေဒုတိယကိန်း2ထပ်ကိုနှုတ်ပေးရမှာဖြစ်တယ် 5 square minus d square is equal to 25 minus d square နံပါတ်ကကြ 4b + 3q into 4b - 3q တဲ့ 4b ကပထမကိန်း 3q ကဒုတိယကိန်း ကိန်းနှလုံးပေါင်းခြင်းနဲ့နှုတ်ခြင်းတို့ရဲ့မြောက်လက်ကဘာနဲ့ညီလဲဆိုရင်ပထမကိန်း2ထပ်ထရနေဒုတိယကိန်း2ထပ်ကိုနှုတ်တာနဲ့ညီတယ်ပထမကိန်းဒီ 4b ပထမကိန်း 2ထပ် ဆိုတော့ 4b the whole square ဒုတိယကိန်းက 3q ဖြစ်တယ် 3q the whole square နောက်လိုက်တဲ့အခါမှာ 60b square - 9q square ပထမကွင်းက 2b - 1 တကွင်း 2b + 1 ကတကွင်း ကဲ ပုံစံနည်းတိုင်း ထည့်လိုက်အောင်မယ် ပထမကိန်း 2ထပ်ထရနေ ဒုတိယကိန်း 2ထပ်ကိုနော် 2b the whole square - 1 square ဆိုတော့ 4b square - 1 နံပါတ်စာလုံး 2i - 3 တကွင်း 2i + 3 တကွင်း ပထမကိန်း 2ထပ်ထရနေ ဒုတိယကိန်း 2ထပ်ကိုနှုတ်ပါမယ် 2i the whole square - 3 square is equal to 4y square - 9 z³ + 9 တကွင်း z³ - 9 တကွင်း ပထမကိန်း 2ထပ်ထရနေ ဒုတိယကိန်း 2ထပ်ကိုနှုတ် z³ the whole square - 9 square 3 နဲ့လီဆိုတော့ 6 z to the power 6 - 81 နံပါတ်စာကွဲ 5k + 2y³ တကွင်း 5k - 2y³ တကွင်း ပထမကိန်း 2ထပ်ထရကနေ ဒုတိယကိန်း 2ထပ်ကိုနှုတ်ပေးရမယ် 5k the whole square - 2y³ the whole square ဆိုတော့ 25k square - 4y³ နံပါတ်ည 3/2r + 1/3s တကွင်း 3/2r - 1/3s တကွင်း ပထမကိန်း 2ထပ်ထရနေ ဒုတိယကိန်း 2ထပ်ကိုနှုတ် 3/2r the whole square 1/3s the whole square 9/4r square - 1/9s square ကျေကျေနံပါတ် 1 လေးမှာဆိုရင် ဒီချိန်ဒီထဲမှာပုံမထည့်ပြလိုက်ရဘူးပေါ့နော် ဒီချိန်မှာတွက်ပဲတွက်ပြထားရေးဆိုတော့ပုံတွေလေးကိုလိုက်ကြည့်ပြီးတော့ထိုက်ပြီးတော့ဖတ်ကြမယ်ပြီးထားသောပုံတွင် အနားတစ်ဖက်၏အလျားAရှိသောစတူရန်ကြီးနှင့်အနားတစ်ဖက်၏အလျားB ရှိသောစတူရန်ငယ်တစ်ခုကိုဖော်ပြထားသည်တဲ့စတူရန်ကြီးမှစတူရန်ငယ်ကိုဖြတ်ထုတ်ပြီးနောက်ကျန်ရှိသော area ကိုအသုံးပြုရေး a² - b² is equal to a + b into a - b ဖြစ်ကြောင်းဖော်ထုတ်ပါ။ဒီမေးခွန်းလေးကိုပြန်ပြီးတော့ဖတ်ကြမယ်နော်။ပြီးထားသောပုံတွင်တဲ့ပုံမှာသူပြီးထားတဲ့ပုံမှာ
Another pay a layer A she does student G. Okay, allow me student a G you do that. Student a G. Another the pet a layer A she is student G. Do you know? It's the daily tie. Another student G. Student A comes the dear valleys or you and I live alone here. Student A. Another leave a she a live alone here. Now, do you know another pet a layer of TV solution? Jared don't pay a layer. Cool. အဲ့လိုလျောက်တည်ဖြစ်တယ်တစ်ဖက်ကအေးဆိုရင်ကျန်တဲ့သုံးဖက်ကလည်းအေးပဲဖြစ်မယ်အဲ့တော့စတူရန်ရဲ့အနာဒီတစ်ဖက်တည်ရနဲ့ကျန်တဲ့သုံးဖက်ကဒီဖြစ်ဆိုတော့ဒါသူ့ရဲ့အနာလေးပဲလုံးဒီအေးဖြစ်မယ်နောက်တစ်ခုအနာတစ်ဖက်အလျာဘီရှိတော့စတူရန်ရဲ့တစ်ခုကိုဖော်ပြထားသည်တဲ့ကျေလို့အောက်လေးမှာအောက်မှာနော်အဲ့စတူရန်အကြီးထဲမှာထည့်ထားစတူရန်တသေးလေးအောက်မှာရှိတယ်သူ့ရဲ့အနာ
ပြီးတော့ကျန်နေမယ်။ A1 နဲ့A2ဆိုပြီးတော့ကျန်နေမယ်။အဲ့ဒီ အဲ့တော့စတူဒန့် Thomas Dugan so Alia Napa and Nanapaka Nime. Thomas Dugan E Y Alia. Alia so G Alia no and Nanga Dime Alia G Mesro Alia di A Pime. Alia di A Pime and Nan Logine Bia and Ne Bia and Nan the Kulong of Yamadao Diamond Napalong di Ali the Kulong A Pide Nabra Alma Dodgila Lushin B so E Tai. A Y and Nan Loginushin A to Kulonia, B to Delu, no Biama, pity. A lobe, A to Ediale, a lobe, A to Ediama, and now a TV. Tire B, Tire B. B so be up, she and up. So do young A, Edia. So do young A, Aleane, A to ye and Nane, Niena, to do B, B, pity. Now A to ye, Aleaga Palace, when ye, Ediane, be up, B, no Biama, pity. Get out, Jerob. Do you out, Gabby? So do young Jima. အင်းနဲ့အင်းနဲ့မြောက်စတူရန်ငယ်မှာဘီနဲ့ဘီနဲ့မြောက်အင်းနဲ့အင်းနဲ့မြောက်တော့အေးစကွဲအင်းနဲ့မိုင်းနပ်ဘီနဲ့မြောက်တော့မိုင်းနပ်အေးဘီအင်းနဲ့ဘီနဲ့မြောက်တော့အေးဘီမိုင်းနပ်ဘီနဲ့ဘီနဲ့မြောက်တော့မိုင်းနပ်ဘီစကွဲကဲဒီဘက်ကအေးစကွဲမိုင်းနပ်ဘီစကွဲဆိုပြီးရခဲ့ပြီဒီဘက်မှာမိုင်းနပ်အေးဘီနဲ့ပလက်အေးဘီနဲ့ကြီးလိုက်တော့အေးစကွဲမိုင်းနပ်ဘီစကွဲကဲသူပေး
a square net b square ma a ya dalong b ya dalong a square minus b square so biro pouday ni dai a plus b de kwin a minus b de kwin phi bi ya ma phit de a ne b so de kain nalong paung chin ne nout chin lo ye myaw let di prathama kain net thae de ya ne dutiya kain net thae ko nout da ne mi ba de Exercise 4.3 Exercise 4.3 မှာလည်းတုံးပြဲပုံတုံးပြရမယ့်ပုံစံကြီးက Exercise 4.2 မှာတုံးခဲ့တဲ့အမြောက်ပုံစံကြီးဒါအတူတူပဲဖြစ်ပါတယ်။ပြောင်းလဲသွားတာကသူတို့နှစ်ခုကိုရှေ့နောက်လွဲပြီးတော့တွက်ခိုင်းလိုက်တာပဲဖြစ်ပါတယ်။ a² - y² = 2 x + y တကွင်း x - y တကွင်းဆိုပြီးတော့ရှေ့အပုံစံကြီးလေးကိုပြောင်းပြန်လဲပြီးတော့စာလုံးခွဲတွက်ပြရမှာဖြစ်ပါတယ်။ Legend 5 4.3 1 - k² = 1 square minus k square နဲ့ညီတယ်အဲ့တော့ 1 square minus k square ဒီ 1 plus k တကွင်း 1 minus k တကွင်း 60 minus n square is equal to 60 ဒီ 4 square minus n square ဆိုတော့
4ကပထမကိန်းနဲ့ထက်အန်ကဒုတိယကိန်းနဲ့ထက်ဆိုတော့ပထမကိန်းနဲ့ဒုတိယကိန်းကိုပေါင်းတာတခွင်ပထမကိန်းနဲ့ရနေဒုတိယကိန်းကိုနှုတ်တာကတခွင် ဒီမှာကြည့်လိုက်မယ်အေကိုပဲနှစ်ထပ်တင်ထားတယ်2ကိုနှစ်ထပ်တင်မထအောင်အဲ့တော့ကျတို့ဒီမှာ60ကို60မှာဆိုလို့ရှင်နှစ်ထပ်တင်မထားရတဲ့အတွက် 4 square ဆိုပြီးတော့ပြောင်းလို့ရခဲ့တယ်လွယ်လွယ်ကူကူပဲဒီမှာကျတော့2ကိုနှစ်ထပ်ဒီချေတို့ပြောင်းလို့မရဘူးပြောင်းလို့မရတဲ့အတွက်နောက်မှလည်းရှေ့ရှေ့ရတယ်ချေတို့2ကိုပုံထုတ်လိုက်မယ်သူဒီ square ပထမကိန်းနဲ့ထပ်တဲ့ရာနဲ့ဒုတိယကိန်းနဲ့ထပ်ကိုနှုတ်တာနဲ့ညီရဲဆိုတော့ကျတို့ပုံစံနည်းနဲ့သွားပြီးတော့ကိုင်းကြည့်တဲ့3 into b + 3တခွင်း b - 3တခွင်းဆိုပြီးတော့ရပါမယ်။ဒီကလေးကတော့အမှားပြောထည့်ပေးထားတာဖြစ်ပါတယ်ဒါလေးမပါပါဘူး။ကျန်တော့ဘာကိုကြည့်ကြမယ်ဆိုရင် 4C² - 100 is equal to 4C² ကို C တလုံးနဲ့ပဲ square တင်ထားတယ်။ကြာ4ကို square တင်မှဒါလည်း A² + H တလုံးလုံးပုံစံ square ဖြစ်မှာဖြစ်တယ်။အဲ့တော့4C² ကို2ခုလုံး4ကို C ကို2ခုစလုံးနဲ့ထပ်တင်ကျင်တော့2C² ဆိုတဲ့ပုံစံပြောင်းပြီးရမယ်။တရာသည် 10² အဲ့2C² - 10² ဆိုတော့ပုံစံနည်းထဲမှာညီသွားပြီ။ပထမကိန်းက2C ဒုတိယကိန်းက10ပထမကိန်းနဲ့ဒုတိယကိန်းကိုပေါင်းတာကတခွင်ပထမကိန်းနဲ့ရနေဒုတိယကိန်းကိုနှုတ်တာကတခွင် နံပါတ်6 8a² - 32y² အဲ့ဒီမှာဆိုလို့ရှိရင်8ကို square တင်လို့မရဘူး8ကို2 square ဆိုပြီးလုပ်လို့မရအောင်เนาะ8က2သုံးတက်မှဒါလည်း8ရမှာအဲ့တော့ကျွန်တော်လိုချင်တာ3တက်မဟုတ်ဘူးဘယ်နဲ့ထက်လဲ2ထက်ပဲလိုချင်တာဖြစ်တဲ့အတွက်2ကို2တလုံးကိုပုံထုတ်လိုက်မယ်ပုံထုတ်ရမှာ4လေး8 2x ကတလုံး4y ကတလုံး2x ကပထမကိန်း4y ကဒုတိယကိန်းပထမကိန်းတလုံးလုံးကိုစကွဲတင်ထားတယ်ဒီမှာလဲပထမကိန်းတလုံးလုံးကိုစကွဲတင်ထားတယ်ပုံစံနည်းတိုင်းဖြစ်သွားပြီနောက်မှာ4y ဆိုတဲ့4y တစ်ခုလုံးဒုတိယကိန်းတစ်ခုလုံးစကွဲတင်ထားတယ်ပုံစံနည်းတိုင်းဖြစ်သွားပြီပုံစံနည်းတိုင်းအပြေထုတ်လိုက်အောင်မယ် 2x + 4y² 2x - 4y²b²-6b²² ပုံစံနည်းတိုင်းဖြစ်သွားပြီ b ကတလုံး 6b ကတလုံး b တလုံးလုံးကို square တင်ထားတယ် 6b တလုံးလုံးကို square တင်ထားတယ်ပုံစံနည်းတိုင်းဖြစ်သွားပြီ b + 6b တခွင် b - 6b တခွင် a² - b² - 4b² ကဲပုံစံနည်းတစ်ခုလုံးဖြစ်အောင်လုပ်ကြမယ် ab the whole square minus 2c the whole square ဒီအနေဒီအဆင့်ကိုတိုင်းလေးရပါတယ် 2b + 2c တခွင် 2 sorry ab + 2c တခွင် ab - 2c တခွင် နံပါတ်9 3a to the power 4 minus 48 အဲ့ဒီမှာဆိုလို့ရှိရင် 3 ကတချို့လိုချင်တာပုံစံနည်းရမှာအစားတင်းနေတာကနှစ်ထပ်ကိန်းလိုချင်တာ square တင်နေတာ 3 ကိုဘယ်လိုကိန်းထဲမှာ square တင်လို့မရတဲ့အတွက် 3 ကိုပုံထုတ်လိုက်မယ်ကျန်တဲ့ဟာဒီ 8 to the power 4 ကျန်ခဲ့မယ် 3 ကိုပုံထုတ်လိုက်တဲ့16 3 48 16ကျန်နေမယ်
Okay, h to the power 4 go, dilo pungzan, khan ne doan pungzan li, chang li yari. A square at the long. A square pramagin. Pramagin on a tatin tare, such out the 4 square pime. Okay, a square square pramagin on a tatin tashi, 4 square to the akin on a tatin tari. Ro, pung the nita and jong with abi, a square plus 4 to win, a square minus 4 to win. Shimaro, pung to tare tonga, the time jang yama pibare. 9 minus a plus b the whole square. Okay, 9 out of 3 squares with Jan Liari. A plus b the whole square. A plus b is to the again to Kulong, the whole square. Then we tie the Rama Jan Liam Lulao. 3 plus a plus b the queen. 3 minus a minus b the queen. Minus Gashima Ponto Tidewa. Now got a plus go minus p Jan Liari. Number 7. 2a to the power 4 minus 162. Okay, a to the power 4 Ligo. Chero a square the whole square pong and jangida. Apo and number 2 pong and in a 2 reno. A leader pin needed at work. 2a square away, pontolum meow, a pillow loss, a dear thousand name, a barrier to a old lower pontolum yaro, 2a pontolum is a giant, a leader jangam. A leader go square pian below ten jam, pony near my jong and book. Pony need and double alarm less well, a square the whole square pong and jamme, she's a ditty, go square, sorry, 9 square. A square at the law, a square up to marking, 9a to the yaki, a square to repetit marking only. The whole square didn't have IB, 9 square to the again, square didn't have IB. Now goes along, bone in the end, I don't win it. A square plus 9 to queen, A square minus 9 to queen. Number 7. M minus and the whole square minus B square again. M minus and so that, but my game to cool on the square didn't have it. B so that to the again, who less square didn't have it. So, all the chill, I'm up down the arm low, but my game, net to the again, a bound out of queen, but my game, and it to the again, no daga, the queen. Number 7. 25a square minus 4 into a plus b the whole square. Get 25a square, she gain. 4 into a plus b the whole square, ga, now gain. Get a bit of my gain and to the again go. Now cool on for my square in my yam. Upon the nip down jamme, 25a square already, 5a the whole square, so you jamme. 40, 2 square, a plus b the whole square, 5a the whole square. Get 2 ole. The whole square team. A will let the whole square. B will let square team. Yamis one. Now I made 2a plus 2b. Okay, but I'm again a 5a. Do the again 2a plus 2b. 5a will my let the whole square yavi. 2a plus 2b will my let the whole square yavi. But I'm again at the again new pound. I got the queen. But I'm again here and do the again no daga. The queen. Now so my 5 in a 2 in a pound or 7a. 2b. 5a the any 2a will no door 3a. Minus 2b. Number 7. D square minus E minus 2 the whole square. Okay, D square, D up to market. E minus 2 to the yaki. Pramaki, malice squared in high, to the yaki malice squared in high, to a bony need and tender lay on me. D plus E minus 2 to queen. D minus E plus 2 to queen. Shame, my neck, bonto, drop you to a E plus E minus D, E plus appear, bony down the way. ဒီပုံစံလေးကဘယ်ရနေတူမယ်ဆိုရင်နံပါတ်10ပေါ့နော်နံပါတ်10မှာလည်းအဲ့လိုပဲနောက်တွင်ဒုတိယကွင်းလေးမှာ-9ကရှိဦးရောက်သွားတဲ့အတွက်နောက်ကပ+3-အဖြစ်ပြောင်းသွားတယ်နံပါတ်15 9 * x + y the whole square - 4 * x - 5 ဒါ whole square ကဲ x + y ပုံမှာပဲ square တင်ထားတယ်ကိုယ်ပုံမှာမတင်ထားတဲ့အတွက်ကိုယ်လည်း 3 square ပုံနဲ့ပြောင်းမယ်ဒီမှာလည်း x - y ပုံမှာပဲ square တင်ထားတယ် 4 ပုံမှာ square တင်မထားရတော့ပုံစံနည်းတိုင်းမညီသေးတော့ပုံစံနည်းတိုင်းညီအောင် now got ဒုတိယဂိမ်းတစ်ခုလုံးကိုလည်းစကွဲတင်ပေးရမယ်ရှေ့ကပထမဂိမ်းတစ်ခုဝင်ကိုလည်းတွေ့အိတ်မိုင်းနဲ့2ဝင်တစ်ခုစကွဲဒုတိယဂိမ်းတစ်ခုလုံးမှာလည်းစကွဲတင်ထားပြီဒုတိယဂိမ်းတစ်ခုလုံးမှာလည်းစကွဲတင်ထားပြီပုံစံနည်းတန်းတွက်လို့ရပြီပထမဂိမ်းနဲ့ကနေဒုတိယဂိမ်းကိုပေါင်းတာကတကွင်းပထမဂိမ်းနဲ့ကနေဒုတိယဂိမ်းကိုနှုတ်တာကတကွင်းအနှုတ်တင်းရှေ့ကိုရောက်သွားတဲ့အတွက်နောက်ကအ
3x တရာနဲ့ 2x ကိုနှုတ်တော့ x 3y နဲ့ 2y နဲ့ပေါင်းတော့ 5y ဖြစ်ပါတယ်ဒီနေ့ရတင်ခန်းစာလေးကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်